လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရဲ့အခင်းကျင်းအရာဗီဒူတွေကိုအကာအကွယ်ပေးနိုင်တဲ့အခြေအနေတရက်နဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုနိုင်ငံတကာကအကူအညီဖန်တီးလှုပ်ဆောင်မပေးနိုင်သေးတဲ့အတွက်လူတေဆုံးမှုတွေနဲ့အခက်ခဲမှုတွေရှိနေအောင်ပဲလို့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တချို့ကပြောပါတယ်ဒီအကြောင်းကိုစိုးပွေးကတင်ဆက်ပေးထားပါတယ်ပြည်သူတွေတေဆုံးမှုနဲ့ခက်ခဲမှုတွေဆက်လက်ဖြစ်ပွားမှုမရှိအောင်ကုလသမဂ္ဂနဲ့နိုင်ငံတကာကမြန်မာပြည်သူတွေကိုအကာအကွယ်ပေးနိုင်တဲ့လေးရမပြန့်တန်းရစုံနဲ့တိုက်ပွဲဖြစ်ပွားတာတွေမရှိတဲ့တီးတက်နေထိုင်ရနေရာသတ်မှတ်ပေးဖို့အပြင်နေဆက်ဖြတ်ကျုံမှုအကူအညီတွေကိုပေးဖို့တိုင်းသာလက်နက်ကင်တော်လှန်ရေးအဖွဲ့၃ဖွဲ့ကတောင်းဆိုထားကြပါတယ်။တိုင်းသာလက်နက်ကင်အဖွဲ့၃ဖွဲ့ဖြစ်ကြတဲ့ကင်းအမျိုးသားအစည်းအရုံး KNU ၊ကင်းဤအမျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့ကဇန်နဝါရီ20ရက်နေ့ကပူးတွဲကြေညာချက်ထုတ်ပြန်ကတောင်းဆိုထားကြပါတယ်။လို့ပြောရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒါသူတို့ကလေးလို့ပြန်လိုင်းရအောင်ဆိုရင်ဒါအော်တိုမက်တစ်ပေါ့နော်အလိုလျောက်ပဲဒါသူတို့အတွက်ဥစားအကောက်ပဲဖြစ်သွားပြီပေါ့နော်နောက်တစ်ခုကအဲ့ဒါပြီးတဲ့နောက်မှာသူတို့အကာအဲ့ဒါမျိုးဟိုဖြစ်ပြီးတဲ့နောက်မှာတစ်ခုကဘာလို့ရှိသလဲဆိုတော့စိတ်ဆုံဆိုတဲ့လုံခြုံစိတ်ချရတဲ့သူတို့နေရာထိုင်ခင်းနေလိုရတယ်အခုဖြစ်ဒီစစ်ကြောထွက်ပြေးနေရတဲ့လူတွေနဲ့နောက်ပြီးတော့အတူတူတင်တော့လုံချုံစိတ်ချတဲ့နေရာဆိုတာကိုနော်အတူတူပုံကျဲတဲ့နေရာအခုဟိုစိတ်ကောင်းတဲ့ပုံကျဲနေရာဆိုတာဘာမှမရှောင်တော့ဘူးဥမာဆေးရုံတို့ဆေးကန်းတို့နော်နော်ကြောင်းတို့နော်လူနေထိုင်တဲ့ရက်ွက်တွေဆိုဘာမှမရှောင်တော့အဲ့ဒါသူကလုံချုံလို့လုံနေတဲ့ခါကြတော့အဲ့ဒါတွေကသူဒီလူတွေထွက်ပြေးပြီဆိုရင်သူတို့အတွက်လုံချုံစိတ်ချတဲ့နေရာတခုလိုးကိုလိုအပ်နေပါတယ်နော်အဲ့ဒါကြောင့်အဲ့ဒါကိုလည်းဖန်ပြီးပြောဆိုတာကျွန်တော်တို့အဲ့ထဲမှာတောင်းတာရှိတယ်စိတ်ကောင်းစီတက်တွေကတိုက်ပွဲဖြစ်လာရင်လက်နက်ကင်ချင်းချင်းမဟုတ်တဲ့ဒေသခံလူတူတွေကိုပါဥတီတိုက်ခိုက်နေတဲ့အတွက်ပြည်သူတွေကိုအကာအကွယ်ပေးနိုင်တဲ့အခင်းကျင်းတစ်ခုကိုနိုင်ငံတကာကကမကဋ္ဌပြုလုပ်ပြီးဖော်ဆောင်ပေးဖို့ကင်းနီအမျိုးသားတိုးတက်ရေးပါတီ KNPP ကလည်းတောင်းဆိုထားပါတယ်နိုင်ငံတကာကနေမှဒီစစ်ကောင်စီကိုတွန်းအားပေးဖို့တော့လိုတယ်အခုကကျွန်တော်တို့လက်နက်ကင်ချင်းတိုက်ပွဲဖြစ်တာကတော့ဒါတော့ထုံးစံပဲဒါပေမဲ့ဘာမှမဆိုင်တဲ့အပြစ်မဲ့တဲ့ပြည်သူတွေကဟိုကိုကနော်တိုက်ကက်ထားပြီးမှပြစ်ခတ်နေတာတော့ဒါတော့ဟိုဥစ္စာပေါ့နော်ဒါနိုင်ရင်ဒါတော့ဒီဥစ္စာပေါ့လူသားချင်းဆိုင်ရာပေါ့နော်ဒီရာဇဝတ်မှုလည်းမြောက်တယ်လူသားမျိုးနဲ့စုဥစ္စာပေါ့တေဥစ္စာပေါ့ဒီဂျန်နိုစစ်ပေါ့နော်ဒီအက်တနစ်ကင်းင်းပုံစံလည်းရောက်တယ်ဆိုတော့လူထုအတွက်ကတော့ကျွန်တော်စေပုံတစ်ခုရှိတယ်နဲ့ပေါ့နော်စေပုံဆိုတာကတော့ကျွန်တော်တို့သူတို့ကိုဒီနေရာမှာသူတို့ရဲ့လုံခြုံရေးနဲ့လူရဲ့လိုအပ်တဲ့ကျန်းမာရေးပေါ့နော်စောက်ရှောက်မှုတွေကအစပေါ့အဲ့ဒါလိုလူထုကလွတ်ဘယ်လိုပြောပြမလဲစစ်ဘေးကနေတော့ free zone သဘောမျိုးပေါ့နော်အဲ့ဒါလိုတခုဖြစ်ဖို့ကတော့နိုင်ငံတကာကနေမှဆောင်ရွက်တင်နေလို့ကျွန်တော်ကတော့အဲ့လိုထင်ပါတယ်လက်ရှိမှာစစ်ကောင်စီတပ်ကဖုန်ကြီးချောင်းဖရာချောင်းစီးအောင်စေခန်းလူနေထိုင်ရာရက်ွက်တွေထဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေလုပ်နေတဲ့အပြင်လီရင်တွေနဲ့ပါဘုံကျဲတက်ခိုက်မှုတွေကြောင့်လူသေဆုံးမှုတွေနဲ့အဆောက်အအုံပျက်စီးမှုတွေရှိနေတယ်လို့အရက်ပဲအဖွဲ့အစည်းတွေနဲ့စစ်ဘေးရှောင်တွေကိုကူညီသူတွေကပြောပါတယ်အခုဆိုရင်ပြည်내နဲ့တိုင်းဒေသတည်တည်ကပြည်သူတွေအသက်အန္တရာယ်နဲ့လူခွေချိုးဖောက်မှုတွေခံရမှာဆိုရင်လည်းအတွက်စစ်ဘေးလို့ရတောတောင်တွေနဲ့ဤဆက်ရဒေသတွေကိုစစ်ဘေးရှောင်နေကြရပါတယ်ဒီစစ်ဘေးရှောင်တွေအတွက်နေထိုင်စားသောက်ရေးအပြင်အဖက်ဖက်ကလိုအပ်နေတာတွေကိုအင်းကြီးနိုင်ငံတွေနဲ့ကုလသမဂ္ဂအဖွဲ့အစည်းတွေအပါအဝင်နိုင်ငံတကာအကူအညီပေးရေးအဖွဲ့တွေကနေဆက်ဖြတ်ကျော်အကူအညီပေးခွင့်ပြုဖို့လိုတယ်လို့ဘုဒ္ဓစောတော်နီကပြောပါတယ်ကျွန်တော်တို့လည်းဒါကိုလည်းတောင်းဆိုနေပါတယ်ဒီထက်ပိုပြီးတော့နောက်ကလန်းအနေနဲ့เนาะနိုင်ငံတကာအဖွဲ့အစည်းတွေအထူးသဖြင့်လူသားချင်းစာနာထက်သားမှုဒီကိုလှုပ်ဆောင်နေတဲ့အဖွဲ့အစည်းကြီး UN UNGC ကအစရှိပြန်အဖြစ်အဲ့ဒါတွေကတကယ်ပဲဟိုသာရှိတဲ့ဟိုသာယူပါเนาะဟို NGO အစပါเนาะအဲ့ဒါတွေကသူတို့ကိုယ်တိုင်ပါဝင်ပြီးတော့အဲ့နေရာဒီသားဒီမှာရောက်နိုင်တဲ့အနေထားကိုခွင့်ပြုပေးမှဆိုရင်ဒီထက်ပိုပြီးတော့ထိရောက်မဲ့ဟာတွေရှိရမှာပေါ့ဒါလေးကလည်းကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးရမယ်ပြောဆိုရမယ်တော့တိုက်တွန်းရမယ်အနေထားတော့ရှိပါသေးတယ်နော်တိုင်းသားပြည်နယ်တွေအပြင်လက်ရှိစစ်ရေးပဋိပက္ခဖြစ်ပွားနေတဲ့မကွေးတိုင်းစကိုင်းတိုင်းဒေသတွေကစစ်ဘေးရှောင်ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုလည်းပေးနိုင်အောင်အကူအညီလှုပ်ဆောင်ပေးဖို့တိုင်းသားတော်လှန်ရေးအဖွဲ့၃ဖွဲ့ကတောင်းဆိုထားပါတယ်နိုင်ငံတကာအတိုင်းဝိုင်းကစစ်ရေးပဋိပက္ခတွေကြားကပြည်သူတွေကိုအကာအကွယ်ပေးနိုင်တဲ့အနေအထားတွေကိုအမြဲဆုံးဖန်တီးပေးဖို့လည်းတိုက်တွန်းထားပါတယ်